ဒုက္ခကြတော့ KG ကနေပြီးတော့ဟို6တန်းထိရှိအဲ့မှာကြတော့ပို့ဆိုးတယ်ဝိုင်းနဲ့ဒူနားပါလေဈေးတယ်ဒီဈေးတယ်က100တန်ကို100တန်300 500 600ဆိုတဲ့အဲ့ဈေးတယ်နားမှာလို့တော်တော်ဝိုင်းနေဈေးတယ်ကလည်းချောတယ်တဲ့အဲ့လိုမျိုးပြောတော့ဝိုင်းနေတော့ရိုက်ပေးမဲ့သူမရှိဘူးဒါကြတော့အခုကကလေးတွေမလာရင်ဒီဘက်ကြောင်းပါလေလာရောက်တော့ကိုပါနဲ့ကိုပဲရိုက်ရတယ်ချစ်စရာကြီးတဲ့လေးပါပြီးပါဦးငါပြောရမှာတော့မသိတော့ရိတ်တက်ရိုက်ရတိတော့မှာအပျော်လေးတွေတင်ညာပါတချင်းလေးတွေကြိုက်တချို့ကြတော့အရန်ပျော်တယ်နော်တဲ့ပျော်တာပေါ့တချင်းနားထောင်တချင်းကြိုက်တာတချင်းကြိုက်တော့ပျော်တယ်ဒါပြောအခုနေမကောင်းခေါင်းကိုက်ပိုင်းနေဈေးလာရောက်ကျောင်းစည်းမှာအရန်ပျော်ကျွန်တော်တို့ကလေးဘွားလားဆိုရင်ကျောင်းစည်းမှာပဲပုံစားရတယ်ဟိုကျောင်းစည်းမှာတန်းတာကိုအပြင်မှာကြာစီကြည့်ရခုကျွန်တော်သမီးလေးကလည်းဒီအမကဆက်တယ်ကျောင်းတက်ကျွန်တော်လည်းဒီမှာကျောင်းစည်းရောက်နေကျွန်တော်ကျောင်းစည်းရောက်နေတာ2နှစ်လောက်တော့ရှိပါဒါပြောမှမပြီးတော့စဉ်းစားနေရကျောင်းစည်းရောက်ချစ်စရာစည်းတဲ့ဒီပါလို့တီတော်ကအငွေချင်းတွေအားလုံးအသေးပေးတဲ့သူရောမပေးတဲ့သူရောကျေးဇူးတင်ပါတယ်မိုက်ဝင်လို့ရတယ်ကေကြီးဆိုရတယ်ကျောင်းသားမိဘတရားကသူ့ကေကြီးကိုထုံးကြိုက်လာပြီစကားပြောပြီးတာ10 နာရီ41ပဲရှိရမှာစကားအတန်နဲ့မှားပါ sorry ပါဒီတော့တငယ်ချင်းတွေအားပေးကြပါဦးချစ်စရာကြီးပဲဒီအသေးပေးတဲ့သူကမပေးတဲ့သူကကျေးဇူးအများကြီးတင်ပါတယ်9ရက်သားသမီးများအားလုံးကျန်းမာပါစေချမ်းသာပါစေ